မင်္ဂလာပါရှင်။နိုဝင်ဘာလ20ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖမ်းယုံရရှိထားတဲ့ကျောင်းတိမ်မုံကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပြင်မြောက်ပိုင်းမှာတိမ်နေရဖြစ်ထွန်းနေပြီးတော့ကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်ရောမှာတိမ်တန်းတက်ရနေတိမ်ထွက်နေပါတယ်။မြန်မာပင်လယ်ပြင်ခန့်မှန်းချက်ကတော့မြန်မာကန်ရန်ရှောင်းနေကလုံးပင်လယ်ပြင်တို့မှာလှိုင်းနေရနေလှိုင်းအသင့်တက်ရှိနေပါတယ်။လှိုင်းမြင့်နေရတော့3ပီရနေ6ပီလောက်မြင့်တက်နိုင်ပါတယ်ရှင်။မိုးရသွန်းတဲ့မခမန်းချက်တွေကတော့မန်လေးတိုင်းတနင်္သာရီတိုင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်တို့မှာနေရာကွက်ကြားမိုးထချုံလာနိုင်ပါတယ်။ကြံပြည်နယ်နဲ့တိုင်းနယ်မှာတော့တိုင်အသင်တက်ဖြစ်ထွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပူချိန်ခမန်းချက်တွေကတော့အမြင့်ဆုံးပူချိန်နေနဲ့မန်လေးတိုင်းနဲ့စကိုင်းတိုင်းတွေမှာ35ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းတိုင်းမြို့တော်ကြီးတွေမိုးလေဝသခန့်မှန်းချက်တွေကိုလည်းဆက်ပြီးတောင်းအောင်မှာဖြစ်ပါတယ်ရှင်။